24 ရက်နေ့အချိန်အားဖြင့်လဲ9:12 မိနစ်ရှိသွားပါပြီဒီကနေ့ရောက်ရှိလာတဲ့ဒကာကြီးဦးဝင်းမြင့်ဒကမာကြီးဒေါ်အေးမြင့်ဟုတ်တယ်နော်နဲ့အဒူဒကာကြီးဦးမျိုးညွတ်ဒကမဒေါ်နန်းခင်ထွေးတင်းနေထွေးနော်တန်ထွေးတို့ရောက်လာပြီးတော့ဦးဇင်းတို့ဒကာကြီးဦးဝင်းမြင့်ရဲ့အမှန်တည်းကဒကာကြီးဦးကျော်ဆန်းဘာဦးကျော်ဆန်းစီကိုဦးဇင်းကိုပြင်ဆောင်ပြီးသွားကြရင်ဆွေးနွေးကြတဲ့အခြေအနေကြားထဲမှာမင်္ဂလာတရားနဲ့အညီရဟန်းပြုခြင်းရဟန်းဒကမခံယူခြင်းစတဲ့ပျော်ပွဲလေးတစ်ခုဝင်လာသလိုဒါနအတွက်အလွန်အကျိုးများတဲ့အစိုးအညောင်းတစ်ခုရရှိခြင်းပါပဲနောက်ထပ်အပင်ကြီးခြင်းအပင်သေးခြင်းဆိုတာတကယ်ကိုဘကစောင့်ရှောက်ခြင်းရေလောင်းပေါင်းတင်ဒိုင်းနဲ့ဆိုင်တာပေါ့နော်ဆိုတော့ဒါလည်းအကြောင်းတရားတွေအများကြီးရှိပါတယ်ဦးစင်းကတော့ရဟန်းကမှချုပ်ထားတယ်ဆိုတာဦးစင်းတော့အဖြစ်စေခြင်းမူဒါမဲ့လည်းဒကာဒကမတွေကြားထဲမှာဒကာကောင်းတော့ဒါနာကောင်းပါတယ်ဒီဘက်ကဒကာဒကမတွေကစောင့်ရှောက်တော့ဒါနာပို့ပြီးတော့မြင့်တက်ပါတယ်အဲ့တော့ဒီနေရာမှာဦးစင်းပြောချင်တာကဦးစင်းဆရာကြီးဦးကျော်ဆန်းလို့ခေါ်မယ်ဒကာကြီးဦးကျော်ဆန်းနဲ့ပတ်သက်လို့ဒီနေ့မြန်မာနိုင်ငံမှာယောဂတွေအများကြီးရှိတယ်ဟုတ်ပါဗျာတကယ်တော့ဒကာကြီးဦးကျော်ဆန်းကဒီယောဂတွေသူ့ကြောင့်မှအမှန်တကယ်ပြောင်းရင်ခုနတဘာဝရိတ်တာမှာယောဂရှင်နေအများကြီးတနိုင်ငံလုံးတင်ပါဗျာအများကြီးပါပဲလိုက်ကုမယ်ဆိုရင်တကယ်ပြောက်ကုန်မှာပေါ့ဒါကြောင့်ပြောက်တဲ့လူလည်းရှိရမပြောက်တဲ့လူလည်းမရှိဘူးဆိုတာဒါဆရာဘက်ကအခြေအနေပေါ့တင်ပါဗျာနောက်ပြီးယောဂကိုလည်း तू ကပြောလိုက်ရင်တော့အများကြီးပဲခုနလိုပေါ့အသေးကင်ဆာစီဂျိုသွေးတို့နှလုံးအကုန်လုံးဖြစ်နေတော့သူ့မှာယောဂအကုန်ဖြစ်နေတယ်ပြောက်တယ်လည်းပြောတယ်မပြောက်တဲ့လူလည်းမပြောက်ဘူးဆိုတာတော့အကြောင်းတရားရှိလို့တကယ်တော့စိတ်တွေနိဒီလောကောလို့ဆိုတာဟုတ်စိတ်တွေနာနိဒီလောကောဆိုတာစိတ်ကြောင့်ယောဂတွေကများတာဒါကြောင့်ဒကာကြီးကစိတ်လျှော့လို့ပြောတယ်အဲ့လိုပြောပြီးတော့မှလမ်းလျှောက်ခိုင်းတယ်သူကလှုပ်ချက်က3ချက်ဒကာကြီးလည်းကြည့်နေတော့သိတယ်လောင်းစိတ်လျှော့နောက်ကျမျက်နှာနဲ့မျက်လုံးနဲ့ကြည့်ပြီးတော့ထပ်ခိုင်းတယ်နောက်ကျလက်ကပါဝါပေးတယ်ဆိုပြီးတော့စွမ်းအားပေးဆိုပြီးတယ်ရသမားလည်းပြန်ကူရင်ကူတာတစ်သလုံးမကောင်းတဲ့ကိုကူဆိုပြီးတော့စိတ်ကိုလျှော့ဖို့အတွက်ပြောရင်အဲ့နိပညာလည်းတကုရှင်တယောက်လုပ်လို့ဖြစ်လာတယ်ပါဗျာခေါ်မှလည်းဗျာဝိဇ္ဇာတန်ဝိဇ္ဇာအင်းဝိဇ္ဇာဆေးဝိဇ္ဇာမန္တန်ဝိဇ္ဇာတွေအများကြီးရှိကြတယ်ဒါပေမဲ့အဲ့ဒါကြီးစွန်းမစွန်းဆိုတာကတော့ဥစဉ်နေအထူးမပြောလို့ဒါပေမဲ့ဒါနဲ့လှုပ်ရှားနေလို့အများကြီးပဲအလိန်ခံရလားတကယ်ကိုယောဂပျောက်ကြလားဆိုတော့ကုတဲ့သူနဲ့ခံတဲ့သူနှစ်ယောက်ပဲသိမယ်ယောဂရှင်ပဲသိမယ်ဒါပေမဲ့အသက်ပေးလဲပြီးတော့ဘဝပြီးရင်တော့မတန်ပါဘူးလို့မြန်မာနိုင်ငံမှာရှိတဲ့ယောဂကုမဲ့သူတွေကျမကြီးကိုလိုက်စားနေတဲ့သူတွေဟာတစ်ဈေးသက်သာတယ်ဆိုုံနဲ့ဘလောက်ပဲပေးရပဲနည်းနည်းလေးပေးရတာပဲဈေးရိတ်တင်လာတာအချို့ကြတဲ့3 သိန်းလှူသလိုလှူတဲ့လူတွေရှိ1000 2000နဲ့ရှိမှာပေါ့5000ပေးတော့နောက်ဆုံးတော့ तू ကတော့နောက်ဆုံးတော့တခါကြီးပြောလို့3ချက်ပေါ့နောက်ဆုံးရေမန်းပေါ့အဲ့တော့ပြည့်ရည်လို့လည်းပြောမရဘူး तू ကရေကတ်ကအားရောင်းကောင်းနေတာဒီချိန်မှာ तू တော့စီပွားဖြစ်တာအဲ့ရေကတ်ရောင်းတာတော့တော်တော်ဆင်ပြေတယ်သူကယောဂရဲ့အခြေအနေဘလို့ဖြစ်နေနေကုသလို့ရတာအံ့ဩစရာကောင်းနေတယ်ယောဂဆိုကုသနိုင်တယ်အဲ့တော့သူ့ရဲ့အဓိကတော့စိတ်လျှော့ဆိုတာအသက်ပဲဒါလေးတခုပဲနောက်ပြလမ်းလျှောက်လိုက်ပါဆိုစိတ်အပြောင်းလဲလုပ်ရတာနောက်ပြီးအဲ့နာဝအုပ်ထားပါဒါဒါပြီးသေးတယ်သူ့ရဲ့ပါဝါနဲ့ဥစဉ်ဒီအချက်တွေကိုကဲကတ်တာပေါ့ဟိုဒါလည်းဘယ်လိုပြောမလို့ဆိုတော့ဓမ္မမိတ်ဆွေတွေသိစေခြင်းနဲ့ဆက်လက်ကြည့်ပါဥစဉ်လည်းအမြဲတမ်းဒကာကြီးဦးကျော်ဆန်းရဲ့စိတ်ကူမှုလေ့လာတယ်ဒကာတော့အမြဲပြောတာတော့ပြည့်စုံတယ်ဒီလိုပဲငွေကြီးနေနဲ့ယောဂရှိလာပူလောင်တယ်ပူလောင်တော့ကြတယ်ပျောက်ချိန်ရတယ်နောက်ပြီးကုန်ကြစိတ်ကလည်းစီကံတကန်းသွား5000 1000ကုန်နေတဲ့ခစ်ထဲမှာဒီလိုပဲလကားရမယ်ဆိုရင်တော့ဘာမှမထူးဘူးလीနောက်ပြီးအသက်သေးကူနေတဲ့နှလုံးကြောက်ကဆိုတာကိုယ်သိမ့်ရာချီတရားကြီးအများကြီးမတတ်နိုင်လို့5 သိန်းသမားလည်းသွားကြမှာပဲဒါအတွက်ဦးဇင်းတို့ကတော့ဟိုဒကာကြီးဦးကျော်ဆန်းရဲ့ဈေးကူချင်းပေါ်မှာအပြစ်မြင်တာမဟုတ်ပဲအဖြစ်ကိုဆင်ញင်ပြတာပါအဲ့တော့ယောဂရှင်ဘက်လူတွေကတော့ကဖြစ်ပြီးတော့လာတဲ့လူကယောဂကိုပျောက်ချင်တဲ့စိတ်ကလေးရှိနေတယ်ငါပျောက်ပြီလို့ပြောလိုက်တကယ်ပျောက်တယ်လို့ထင်သွားတာတကယ်ပျောက်သွားတယ်လေအများကြီးဘာကြောင့်အထင်စိတ်ကြောင့်စိတ်ဒီနာနေဒီလောကောဆိုလို့စိတ်ကြောင့်ပျောက်ရင်တကယ်ပျောက်သွားဒါလည်းဝမ်းသာစရာလို့ပြောရမှာပါဒီလိုပဲလူတိုင်းမှာအပူတွေရှိတော့ရှင်သန်မှုတွေများရှင်သန်လူမှုတွေရှိတယ်ကျမချင်းနဲ့လင်ဘူးမရဘူးအဲ့လိုရှိတော့လေခုနဘေးရင်ဆရာတွေနဂရော်တွေဘိုးတော်တွေလှုပ်ရှားတဲ့အကွက်တွေဟာအဲ့ဒီတောကအပူပေါ်မှာတဏှာကယူလာပြီးတော့ဖြစ်ကြတာများတယ်ဒါဥစဉ်အမြင်ပေါ့လေဒါကြောင့်အသိဉာဏ်အားနည်းတဲ့သူတွေက
အဲ့ဒါမျိုးရှားတယ်ဒါဥစဉ်သုံးသပ်ထားတာပေါ့တခါတော့ပြောလာခဲ့ဂိုင်းပြောတာတော့ပြည့်စုံပြီလားသို့တော့ဥစဉ်ကဒါကနေ့ဘုနာလူပေါ်ဘာသာကြားဘုရားဘာသာဖြစ်လာလို့ဝမ်းသာတယ်လို့ဒီမကြီးကလည်းနေတန်တာယံတစ်ပါးရလိုက်တယ်လို့တကယ်ကိုဘယ်လိုမျိုးချူချူ6ချောင်းလေးနဲ့ကုသိုလ်တွေဖြစ်ကြတာဒါပေမဲ့ပြီးလိုက်ရတဲ့တရားတော့မနေဘူးနော်ဟုတ်တယ်နော်တရားတို့ကအများကြီးပြီးလိုက်ရတာအဲ့ဒါကတန်မြာလွတ်အောင်ပြီးရတဲ့တရားငွေကြီးဆိုတာဒီဘဝပဲ300လေတန်မြာမ300တာအခုမှတကယ်တရားအစစ်ရတာအဲ့တန်မြာအစစ်ရတဲ့တရားတော့တန်မိုးကြီးလာပါတယ်ဒါကြောင့်လည်းမြန်မာနိုင်ငံမှာဗီဒီနီဘိုးတော်တွေနတ်တွေပျောက်စီဆရာတွေဖီရကူတွေနောက်ဆေးဘုံကြီးဓာတ်ဘုံကြီးတွေအများကြီးပေါ်လာတယ်တကယ်တော့လည်းဆင်းရဲတဲ့သူကအာကိုရှာတယ်အဲ့နှစ်ခုချာမှာအသိဉာဏ်နဲ့လို့ဆင်းရဲရှာတဲ့လူနဲ့ဆေးကူတဲ့သူနဲ့ကြိုက်ပြီးတော့အောင်မြင်နေကြချမ်းသာနေကြတာအမှန်တမ်းပြောရင်တကယ်အရိယာမှန်ရင်အရိယာရဲ့ဂုဏ်ဟာအရိယာဖြစ်ချင်းရဲ့နောက်ဆုံးရဟန်းဘဝကိုကူးချင်းဆိုတယ်ရှိတယ်လေဒီကကြီးကပြောတော့ကြာသူကသူရဟန်းတာလည်းဖြစ်ပြီးပြောတယ်ကူလည်းမကူဖြစ်နေတာဟုတ်တယ်နော်ဆိုတော့နောက်ပြီးရဟန်းတာမှာတကယ်ဖြစ်နေဒီခုနလော်ကီရဲ့အရှုပ်တူရှင်းသွားမှာအဲ့ဒီခုနလူပေါ်သူ့ရဲ့ဆေးကူနီးကလည်းလက်ဝါးဖြန့်ထားပြီးအားပေးတယ်မျက်လုံးနဲ့စိုက်ကြည့်တယ်ဆိုတော့တကူရှင်လို့စိတ်ယောဂရှင်လို့သူအဲ့လိုလုပ်တဲ့သူ့ရဲ့သဘာဝတွေသူ့ရဲ့စွမ်းဟုတ်မဟုတ်ဆိုတာတော့ကြောက်တဲ့သူလည်းရှိတယ်လို့သူပြောလို့မပြောတဲ့လူရှိတယ်တေချာတာတစ်ခုကတော့ကြောက်တဲ့သူဟာသူ့စိတ်ကြောင့်သူပြောက်တာဒါဥစ္စာအမြင်ဒါဟိုတခါကြီးကလည်းသူ့ကြောင့်ပြောက်တာဆိုရင်ဒီကနေ့သိပ္ပံပညာခေတ်ထဲမှာစစ်လို့ရတယ်ခေါ်လိုက်ဒါရဆိုရဟိုလှုပ်ရှားလိန်စားဆိုတော့တပိုင်းပေါ့အဲ့ဒါကတော့သုံးတတ်တဲ့သူအဓိကဒါကြောင့်ဓမ္မမိတ်ဆွေအနေနဲ့ဒီဥစ္စာကိုသိစေချင်လို့တချို့ကပြောက်တယ်ပြောတကယ်တော့အားလုံးအာနာမှုပါမြန်မာနိုင်ငံမှာအဓိကမြန်မာလူမျိုးတွေအဓိကအလိန်ခန်းနေရတော့အလိန်နေမှတိတိနဲ့ကိုအာနာပြီးတော့သူတရသားကိုမပြောရတဲ့စိတ်ဓာတ်တွေပါဗျာဒါကြောင့်ဥစဉ်အနေနဲ့လဲမြန်မာနိုင်ငံမြန်မာလူမျိုးတွေဟာမြတ်စွာဘုရားရဲ့အလွန်အသိဉာဏ်မြင့်မားတဲ့ဓမ္မတရားဟုတ်တယ်နော်သစ္စာသိသွားရင်လောကမှာတဏှာကြောက်ဆိုတဲ့အမှားတရားကိုအမောင်ခွင့်ပြီးတော့အလင်းရစီမဲ့သဘောတရားတစ်တတ္တိရှိလာနှစ်ရိုးသားလာတယ်အရိယာသူတော်ကောင်းပြင်ဓမ္မမိတ်ဆွေများမှတ်ထားကြတယ်မှာဒါအားလုံးလည်းဥစဉ်သိခြင်းနဲ့တနိုင်ငံလုံးလည်းသိစေခြင်းနဲ့အရိယာတကယ်ဖြစ်သွားရင်တတ္တိရှိတယ်ရိုးသားလာတယ်အမှန်ကိုပြောရတယ်ရှင်းတယ်နော်ရိုးသားတယ်ဆိုကိုရိုးသားတာပြောတာသူများပုံအမှန်ပဲပြောတာဒါကြောင့်လူမုံများရဲ့များမယ်သူတော်ကောင်းရဲ့အင်္ဂါဒါနဲ့ချင်းရမှာဟန်လေးနဲ့ပဲကောင်းနေတယ်ဘောပေါက်လာပါလေဟုတ်တယ်နော်ဟန်လေးနဲ့လေပဲပေးနေပြီးတော့အိမ်မြေရလုံနေတာလှည့်ပြားချင်းဖြစ်သွားရင်အဲ့ဒါအရိယာမစစ်တော့ငိမ့်တာကိုလက်ခံတယ်ငိမ့်တာကိုလက်မခံငိမ့်ရမှာကိလေသာဟန်ဆောင်ပြီးငိမ့်ပြီးတော့လှုပ်ရှားနေတဲ့သာသနာဗုဒ္ဓဘာသာမှာကြောက်စရာသိကောင်းနေဆိုရင်မြင်ဥစ္စာလက်ခံလားကြောက်စရာကောင်းနေအဲ့ဒါနဲ့သာသနာကြီးကလင်ငယ်ပတ်ခဲနဲ့ဟန်ဆောင်သာသနာကြီးကတဖြည်းဖြည်းနဲ့ကုံတော့မှာအခုလိုသစ္စာသိတဲ့သဘောတွေနဲ့ဝင်လာရင်ဥစ္စာတို့ကပြောတာမောဒါအမှန်ပြောတာပါသစ္စာသိသွားပြီးတော့ဘုရားရဲ့သစ္စာသိသွားပြီးတော့လွတ်မြောက်တယ်ဆိုတာတော့မိမိရဲ့အသိစိတ်မှာအာရင်တွေပြည့်ဖြိုးသွားတယ်တူပါတယ်ဗျာဟုတ်တယ်တကားဥစဉ်တို့သာနာမှာအဲ့လိုအာရင်ပြည့်ဖြိုးတဲ့သူတွေများလာရင်အမှားလည်းမကြည့်တော့ဘူးအမှန်လည်းမပူတော့ဘူးအမှန်လွန်မြောက်တဲ့နိဗ္ဗာန်ချမ်းသာလူတွေကအမှန်လို့ထင်တာများပြီးတော့အမှန်လို့လုံရင်းနဲ့အမှားတာရှိသွားတာများတယ်ကိုအထင်နဲ့မှန်ပြီလို့ပြောတာပါသစ္စာဆိုင်တဲ့အမှန်ဆိုရင်ဦးဇင်းတို့လည်းလက်အုပ်ချပြီးတော့ကြည်ညိုရမှာပါဒါကြောင့်ဒီကနေ့ဒကာကြီးဦးကျော်ဆန်းစီကိုတွားခဲ့တဲ့ဦးဝင်းမြင့်နဲ့ဘုရားကိုကြီးဆရာတော်အပင့်ခံလို့တွားတဲ့အခါမှာဒကာကြီးရဲရင်ပြောတာတွေဟာကျေးဇူးတင်တယ်ဒကာကြီးဦးကျော်ဆန်းလည်းရှောင်လို့နိုင်သမျှရှောင်ခဲ့တယ်လို့ဦးဇင်းကိုတနိုင်ငံလုံးတစ်ကမ္ဘာလုံးကဓမ္မမိတ်ဆွေတွေကဒီကိစ္စရှင်းပေးပါဆိုတာဦးဇင်းတော့ရှင်းရမလို့တော့ပါဒကာကြီးဦးဇင်းရဲ့ကိုယ်သားဒကာကြီးဦးဝင်းမြင့်ရှင်းတယ်လို့ပြောရင်မှန်တယ်လို့ဦးဇင်းအနေနဲ့လည်းရဟန်းတစ်ပါးအနေနဲ့သူတစ်ပါးရဲ့ဥစ္စာကိုအကြောင်းမဲ့ကိုကြောင့်မပျက်စီးစေရအောင်သူ့ရဲ့စီးပွားကိုပျက်စီးရင်ဦးဇင်းကလိုက်ပြီးတော့အကျွေးဆက်ရတယ်ဒါနာသားထိုက်တယ်လို့ခေါ်တယ်တဲ့ပြောရင်ဒီဥစ္စာကတော့သစ္စာတရားနဲ့နိစ္စတော့ဗုဒ္ဓရဲ့ဓမ္မကိုလွဲမှားတော့အသုံးချနေတာ
ကိုတကိုးရှင်လို့လှုပ်ပြီးတော့သာသနာကိုဖျက်ဆီးမယ်ဆိုရင်သာသနာနဲ့ပြည့်စည်လောကလည်းပြည့်စည်တော့ကြယောဂပြောင်းရမယ့်ဥစ္စာပျောက်တဲ့ထင်းနဲ့ယောဂကြည်လာပြီးတော့အထင်ကြောင့်မကုလျက်ပဲတိမာကိုစိုးလို့ပါရှင်းတယ်နော်ခင်ဗျာဒါကြောင့်ဒီကနေ့တွေ့ဆုံနေပွဲလို့ဦးဇင်းလည်းနှခမ်းတက်ပါဦးဇင်း7မိနစ်ဖြတ်ပြီးတော့ပြီးမှာပါဒီကနေ့ဓမ္မကြီးရဲ့အလူလည်းရှိတော့နောက်ဆုံးဒီကနေ့တွေ့ဆုံငန်းလေးပေါ်မှာဒါကတော့ကိုမျိုးညွတ်ပြောပါဒါလေးနဲ့ပြီးနှခမ်းတက်မှာပါပြောပါပြီးတော့ဒီကျော်တော့ဒီတော့လည်းထူးကြတယ်ပေါ့တပည့်တော်မှားနေတဲ့လမ်းကိုလည်းဦးစင်းပြန်တက်ပြီးဩပါသွားပြီလားဘာလို့တပည့်တော်တီးတယ်တပည့်တော်ရှောက်ခဲ့တယ်လေဆရာတော်ကဒါမှားတယ်ဒါမှန်တယ်ဝေဒနာသုံးတက်တယ်ဝေဒနာရှောက်တာပါတပည့်တော်ဘက်ကမှားရှင်းတယ်ခွန်းလို့ပါဗျာခွန်းလို့ပါတယ်ကြိုက်ဘုံဘုံတပည့်တော်ရှောက်တော့ဘုံဘုံကလည်းတီးတာလေးအလင်းပြတယ်ဒီကကြီးတော့သုံးမတော့မဟုတ်ဘူးနော်တင်ပါဗျာဒီအမှန်တရားကိုသာချပြလိုက်တဲ့ကကြီးကလွတ်မြောက်သွားတာကကြီးအပိုင်းခုနပြောလို့တာနာမှာလည်းအဲ့လိုပေါ့ဟန်ပြရင်လည်းအလိန်နေနဲ့အဓိကတော့ဘုံဘုံဗျာလူဆိုတာမှားရင်ပြင်ရမယ်တာဓုအဲ့ဒါယူသားခြင်းပဲအဲ့ဒါတတိပဲအဲ့ဒါသူတော်ကောင်းစိတ်ဖြစ်လာတာပဲအဲ့ဒါတတိပဲတချို့ကြတော့ကိုမှားနေမှတည်တယ်နဲ့ကိုငြိမ်နေပြီးတော့ဆက်တယ်အာနာနေတယ်တင်ပါတစ်ဖက်လူကိုထိခိုက်မှာစိုးရိမ်နေတယ်သူတော်ကောင်းမစစ်သေးလို့ငါမားလို့ငါခန်းတာအရေးကြီးငါတခြားလူဆက်မပြောတော့မအောင်ဆိုရဗုဒ္ဓတရားတော်မှာလည်းဒါမျိုးရှိတယ်လွဲမားတာအသုံးချတာတကယ်တော့ဖျားပြောတဲ့သဘောကအခုလိုတခါကြီးလိုရဲရင်ပြသားသီဟနာတာဗါတယ်လို့သီဟနာတာအေးတကယ်ကိုသူတော်ကောင်းတို့ဟာရဲရင်စွာဝင့်ကြွားစွာရှင်သိမင်းကဲ့သို့ကြွေးကြော်ပြီးတော့အမှန်တရားအတွက်အဲ့ဒါဘလို့သောတာပန်တရားကအနာဂံဖြစ်လာတဲ့အခါမှာအရိယာဖြစ်ပြီးသူတော်ကောင်းဖြစ်ပြီးဆိုတကယ်စစ်သွားပြီအခုခေတ်ကဘာသာတရားမှာလည်းခေါင်းဆောင်လို့ပြောတဲ့သူတွေကလည်းလူလိမ်နေလှုပ်ပြီးတော့လှည့်ပြားနေတယ်နောက်ပြီးကြတော့ဂိုင်းစရာတွေနတ်စရာတွေဘိုးတော်တွေအဲ့လိုပဲခုနလိုပေါ့အများကြီးပေါ့နော်ဗီဒီနေအားလုံးကလှည့်ပြားနေကြတယ်အမှန်တရားဆိုရင်ခုနပြောလို့ပေါ့ဒကာကြီးကကြားဘူးတဲ့ရှိအောင်ပြောလိုက်မြတ်စွာဘုရားကိုဘုရားဖြစ်ပါမယ်လို့ဗီဒီဆရာမဟုတ်ဘူးလားဟောလားဟုတ်ပါတယ်ဘယ်လိုလဲကိုတင်ညာကိုတင်ညာတကယ်သူဗီဒီမှန်နေဆိုတော့သူယုံရင်တင်ပါဗျာမြတ်စွာဘုရားနာမခွာဘူးတင်ပါဗျာသူဟာသူထမင်းထအစားတင်ပါဗျာဟုတ်တယ်မလားသူဟာသူဗါတယ်မျက်စိမှပရိပဒကျင့်တင်ပါဗျာငါဗီဒီငါယုံနေဆိုရင်နှစ်ပေါင်း30ကျော်စောင့်နေတာနော်တင်ပါဗျာမွေးတဲ့နေ့ကတည်းကအသက်20ကိုတိုးထွက်35လာပြီးတော့ငါမျောနေတာ36နှစ်တောင်ရှိတော့မယ်ဆိုလို့ပဲမျောနေတာလေတင်ပါဗျာဟုတ်တယ်မလားသူ့အသက်ရွယ်နေအငယ်ဆုံးဗီဒီဆရာလေးတင်ပါဗျာပြီးတော့တော့စောင့်မယ်ဟေးဆိုပြီးတော့ဗီဒီအတတ်ပညာကိုလက်ညှိုးတစ်ချောင်းထောင်ထွက်သွားတာတကယ်ဖျားဖြစ်မဲ့အချိန်ကျမှထွက်ပြေးတယ်ဟုတ်တယ်မလားသူ့ဗီဒီပညာဘယ်လောက်စိတ်ချလို့လဲအဲ့လိုဗီဒီပညာတောင်ဖျားရှင်လက်ကရှိပါရဲ့ဆိုပြီးတော့ချင်းချောက်ပြီးတော့လုပ်လို့မသိဘူးဆိုတော့သဘောအရပြောရရင်ဒီလိုပညာတွေတော့ရှိမှာပဲတွဲလေလာမှာပဲဘုရားဘာသာဟိန္ဒူဘာသာတူပါတယ်လို့ခရစ်ယာန်ဘာသာအစ္စလာမ်ဘာသာဗုဒ္ဓဘာသာစကားလုံးတွေသုံးပါတယ်လို့ရှင်းတော့တကကြီးဦးဇင်းလည်းလက်ကလေးပါလေးနဲ့အာရပါပြောကြတာဒီလိုကိုမပြောချင်ဘူးမျက်လုံးလေးမျက်လွှာချပြီးတော့လေအာရပါပြောတာအားနေနဲ့ခွတ်လို့ပါနော်ရပါတယ်ဒါအမှန်တမ်းပြောတာခုနလိုပေါ့ကြီးညိုပွဲရမဆောင်တာမဟုတ်ပါဘူးတရားဓမ္မတွေအတွက်တကယ်ကိုစိတ်ရောကိုယ်ပါပြောတာရင်ဘတ်နဲ့ပြောတာပါဇာဖျားပြောပြီးတော့ဝေလင်းစားတဲ့စိတ်ဓာတ်မျိုးမရှိဘူးစီဝါရေးသမားဘွားကလည်းစိန်ခေါ်ပြီးအလုပ်လုပ်ခဲ့တယ်စနစ်တကျလောကကြီးကိုစောင့်ရှောက်ခဲ့တယ်စိုက်ပျိုးရေးဆေးကိုအားသေးထုတ်ခဲ့ပါတယ်ဒါကြောင့်လည်းတခါကြီးဦးစင်းရဲ့အောင်မြင်မှုကဦးနာအောင်ပြောတော့နော်လဲပြောတာများမြို့တစ်ဝက်လောက်ပိုင်တယ်ဆိုတာဘယ်လောက်ကြီးလဲမဟုတ်ပါဒါမှမဟုတ်ဒါကြီးထင်ကြီးသွားတယ်နေတာအတော်တန်လေးတော့ရှိမှာပေါ့ဒါပေမဲ့ဦးစင်းစွန့်ခဲ့ပြီအခုတော့တဲချောင်းနဲ့နေတာပါဦးစင်းရဲ့ရဟန်းတက်နေဆိုဒါမှမဟုတ်ဆောင်းရန်ခိုင်းရတယ်အလုံး20လောက်ကုန်နေတယ်ဦးစင်းကမိုက်သိန်း5,000 6,000 9,000သူတို့သုံးတာပဲဦးစင်းတိုက်ကြီးလို့မပူစားဘူး။ဒါကပြောမှသိငါလောက်ကုန်မနေတူနော်ဆိုအလူရှင်လာမှာတကယ်တကယ်ကိုကုသိုလ်ရှင်လာမှာဒေါ်မြင့်ခင်သိ1000 2000 9000တရားအပေတော်မဲ့ဟာတွေပဲနိဗ္ဗာန်ရောက်မဲ့ဟာအဲ့ကုနာစေနာမျိုးမှာဒါဥစဉ်ကဒါကြုံလို့ပြောတာပါဒါဥစဉ်မမျိုးတော့သူဖြစ်လာတယ်ရဟန်းလာပြီကိုကြီး